ဖျားသခင်၏နှုတ်ကပတ်တော်များကိုဖဲ့ယွပြခြင်းများ၏စာညွတ်ပေါင်း ပြည့်ပြည့်စုံလင်စေခြင်းခံရပြီးသောသူတို့စီသို့ဂရိတော်များ ဖျားသခင်ကလူကိုစုံလင်စေသောလမ်းကြောင်းဆိုသည်မှာအဘယ်နည်းအဘယ်ရှုတော်များပါဝင်သည်နည်းဖျားသခင်အားဖြင့်ပြည့်ပြည့်စုံလင်သူဖြစ်လာရန်သင်အလိုရှိသလောဖျားသခင်၏တရားစီရင်ခြင်းနှင့်ပြည့်တင်ဆုံးမခြင်းကိုလက်ခံရန်သင်အလိုရှိသလော အီမေဂိုမြအကြောင်းကိုသင်ပါသိသည်တည်းနီထို့သို့သောအတိတရားပညာကိုသင်မပြောနိုင်လျင်သင်သည်ဖျားသခင်၏အလုတ်ကိုမသိသေးကြောင်းနှင့်တန်ရှင်းသောဝိညာဉ်တော်အားဖြင့်အတိညာဉ်ပွင့်လင်းခြင်းကိုလုံးဝမခံယူရသေးကြောင်းကိုဖော်ပြသည်ထိုကဲ့သို့သောလူမျိုးကို ပြည့်ပြည့်စုံလင်စေ၍မရနိုင်ပါသူတို့သည်ခိတ္တအချိန်အတွက်ဂျေဇုရောပမာဏအနည်းငယ်ကိုသာခံယူနိုင်လျက်ယေရှုအတွက်ဆိုပါကမထိမ့်သိမ့်နိုင်ကြပါလူတယောက်သည်ဖျားသခင်၏ဂျေဇုရောနိုင်သာမွေလျော်လျင်ထိုသူသည်ဖျားသခင်ပြည့်ပြည့်စုံလင်စေသူ မဖြစ်နိုင်မအချို့မှာဇာတိပဂတိဤငြိမ်သက်ခြင်းနှင့်ပျော်ရွှင်မှုတွင်ကြည်နက်ကောင်းကြည်နက်ကြမည်ဒုက္ခသို့မဟုတ်ကံဆိုးခြင်းကင်းသောဘောကမေတီဘဝမိသားစုခိုက်ရန်ဖြစ်ခြင်းသို့မဟုတ်စကားများခြင်းကင်းသောငြိမ်သက်ခြင်း၌အသက်ရှင်ရာတွင် ကြည်နက်ကောင်းကြည်နက်ကြမည်ရှင်သည်ဖျားသခင်၏ကောင်းကြီးမင်္ဂလာဟူ၍ပင်သူတို့မှာယုံကြည်ကောင်းယုံကြည်ကြမည်သို့သောအမှန်တွင်မူ၎င်းမှာဖျားသခင်၏ဂျေဇုတော်တတ်တတ်မြတ်သာဖြစ်သည်သင်တို့သည်ဖျားသခင်၏ဂျေဇုတော်၌ ပျော်မွေ့နေခြင်းကိုကြည်နက်နေ၍မရနိုင်ပါထို့သို့သောတွေးခေါ်ခြင်းသည်အလွန်ပင်အောက်တန်းကြလွန်သည်သင်သည်ဖျားသခင်၏နှုတ်ကပတ်တော်ကိုနေ့စဉ်ဖတ်ရှုပြီးနေ့စဉ်ဆုတောင်းလျက်သင်ဝိညာဉ်ကတစုံတရာသောပျော်ရွှင်မှုနှင့်ငြိမ်သက်ခြင်းကိုခံစားရလျင်ပင် အဆုံးမှာဖျားသခင်၏ပညာတရားနှင့်ဖျားသခင်၏အလုတ်ကိုသင်မပြောနိုင်ပါကသို့မဟုတ်ထို့သို့သောအတွေ့အကြုံမရှိပါကဖျားသခင်၏နှုတ်ကပတ်တော်ကိုသင်မြည်မြပင်စားသုံးပြီးတောက်သုံးခဲ့ပါစေသင်ဝိညာဉ်၌ငြိမ်သက်ခြင်းနှင့်ပျော်ရွှင်ခြင်းတတ်တတ်ခံစားရလျင် ဖျားသခင်၏နှုတ်ကပတ်တော်သည်အနိုင်မဲ့ချုံမြင်သည်ဟုခံစားရပြီးနှုတ်ကပတ်တော်၌ပျော်မွေ့မခန်းသဖွယ်ရှိလဲပဲကိုတွေ့အမှန်ကံမရှိနှုတ်ကပတ်တော်၏လက်တွေ့အရှိတရားကိုလည်းမရှိပါကရှင်းသို့သောဖျားသခင်ကိုယုံကြည်ခြင်းမျိုးမှဘေးအရာကိုသင်ရရှိနိုင်သနီ သင်သည်ဖျားသခင်နှုတ်ကပတ်တော်၏အနှစ်သာရအတိုင်းအသက်မရှင်နိုင်လျင်သင်၏စားသုံးခြင်းတောက်သုံးခြင်းနှင့်ဆုတောင်းခြင်းများသည်ဘာသာရေးနှင့်သာလုံးဝသက်ဆိုင်သည်ထို့ကြောင့်ရှင်းကဲ့သို့သောလူသည်ဖျားသခင်အားဖြင့်ပြည့်ပြည့်စုံလင်သူမဖြစ်နိုင်ဖျားသခင်၏သိမ့်ပိုက်ရရှိခြင်းလည်းမခံရနိုင်
ဖျားသခင်ဤရရှိခြင်းခံရသူတို့သည်တမာတရားကိုလိုက်လျှောက်တော်သူများဖြစ်ကြ၏ဖျားသခင်ရရှိသောအရာမှာလူဤဇာတိပဂရီလည်းမဟုတ်လူဤပိုင်ဆိုင်မှုများလည်းမဟုတ်ဘဲလူအထက်ကဖျားသခင်ပိုင်ဆိုင်သောအစိတ်အပိုင်းကိုသာဖြစ်၏ထို့ကြောင့်ဖျားသခင်ကလူဤဇာတိပဂရီကိုပြည့်ပြည့်စုံလင်စေခြင်းမဟုတ်ဘဲသူစိတ်နှလုံးကိုသာပြည့်ပြည့်စုံလင်စေခြင်းဖြစ်သည်ဟုငါပြောရခြင်းဖြစ်သည်သို့မှသာလျှင်ဖျားသခင်ကလူဤစိတ်နှလုံးကိုရရှိပါမည်တနည်းဆိုလျှင်ဖျားသခင်ကလူကိုပြည့်ပြည့်စုံလင်စေသည်ဟူသောစကားဤအနှစ်မှာလူဤစိတ်နှလုံးသည်ဖျားသခင်ထံလာ၍ဖျားသခင်ကိုချစ်မိကြောင်းဖျားသခင်ကလူဤစိတ်နှလုံးကိုပြည့်ပြည့်စုံလင်စေသည်ဟူ၍ဖြစ်သည်လူဇာတိပဂတိသည်သေမျိုးဖြစ်သည်လူဤဇာတိပဂရီကိုရရှိခြင်းမှာဖျားသခင်အတွက်မြည်သည့်အကျိုးအမြတ်ကိုမျှမပေပေအကြောင်းမှာ၎င်းသည်ရှောင်လွဲမရပျက်စီးအပ်သောအရာဖြစ်သောကြောင့်ဒီ၎င်းသည်ဖျားသခင်၏အမွေဥစ္စာသို့မဟုတ်ကောင်းကြီးမင်္ဂလာများကိုလက်မခံနိုင်အကယ်၍ဖျားသခင်ကလူဇာတိပဂရီကိုသာရရှိပြီးဤရေစီးကြောင်းထဲတွင်လူဤဇာတိပဂရီကိုတီမြဲစေလျင်လူသည်ရင်းရေစီးကြောင်းထဲတွင်အမည်သာရှိနေမည်ဖြစ်ပြီးလူစိတ်နှလုံးမှာတော့စာတန်ဥစ္စာဖြစ်လိမ့်မည်ဤသို့ဆိုလျင်လူသည်ဖျားသခင်ဤဖော်ပြချက်ဖြစ်မလာနိုင်သည်သာမကထိုအစားသူဤဝင်တော့ဝင်ဖို့ဖြစ်လာလိမ့်မည်ထို့သောဖြင့်ဖျားသခင်ရွေးကောက်တော်လူများဆိုသည်မှာအတိတ်ပဲကင်းမဲ့သွားလိမ့်မည်ဖျားသခင်အားဖြင့်ပြည့်ပြည့်စုံလင်လက်တန်သောသူတို့သည်သူဤကောင်းကြီးမင်္ဂလာများနှင့်အမွေအနှစ်ကိုရရှိမည်သူများဖြစ်ကြ၏ဆိုလိုသည်မှာသူတို့ကဖျားသခင်၏အရာအားလုံးနှင့်ဖြစ်ချင်းကိုခံယူကြကထိုအရာသည်သူတို့အထဲတွင်ရှိသောအရာများဖြစ်လာ၏ဖျားသခင်၏နှုတ်ကပတ်တော်အားလုံးသည်သူတို့၏အထဲတွင်ပြုပြင်ပုံသွင်းသည်ဖျားသခင်ဤဖြစ်ခြင်းမှာမိတို့ပင်ဖြစ်ပါစေသူဖြစ်သည့်အတိုင်းကိုသင်တို့သည်တိတိကျကျရရှိနိုင်သည်ထို့သောတမာတရားနှင့်အတူအသက်ရှင်ကြသည်ဤလူမျိုးသည်ပင်လျှင်ဖျားသခင်စုံလင်စေသူရရှိတော်သူဖြစ်၏ရှင်ကဲ့သို့သောလူသာလျှင်ဖျားသခင်ပေးအပ်သည့်အောက်ပါကောင်းကြီးမင်္ဂလာများကိုအမွေခံဖို့ရန်အရေးအချင်းပြည့်မိကြသည်တအလုံးစုံသောဖျားသခင်မေတ္တာရခြင်းနှင့်အရာရာ၌ဖျားသခင်အလိုနှင့်အညီလှူဆောင်ခြင်း၃ဖျားသခင်လမ်းပြမှုရရှိခြင်းဖျားသခင်၏အလင်းနှင့်အသက်ရှင်ခြင်းနှင့်ဖျားသခင်၏ဉာဏ်ပညာအလင်းဖွင့်ပြခံရခြင်း၄မြေကြီးပေါ်တွင်ဖျားသခင်ချစ်သောပုံတရံနှင့်တထက်သေးအသက်ရှင်ခြင်းဖျားသခင်အတွက်ကားရိုင်၌ကိုမျက်ခံလျက်ဖျားသခင်မေတ္တာအတွက်ပြန်ပေးဆက်အသေးခံဝင့်သောပေတရုကဲ့သို့ဖျားသခင်ကိုအမှန်ကန်ချစ်ခြင်းပေတရုကဲ့သို့ဖုံးအပ်သည်ထတ်တူပိုင်ဆိုင်ခြင်းငါ
ကဘာပေါ်မှလူအပေါင်းတို့၏ချစ်ခင်နှစ်သက်ခံရခြင်းလေးစားခံရခြင်းနှင့်ရိုသေခံရခြင်း6မရဏနှင့်မရဏနိုင်ငံ၏ချီနှောင်ခြင်းဟုသမျှကိုအောင်မြင်ခြင်းစာတန်၏အလုတ်ကိုအခွင့်မပေးခြင်းဖျားသခင်၏ပိုင်ဆိုင်မှုခံရခြင်းလမ်းဆန်းရှင်သန်သောဝိညာဉ်နှင့်အတူအသက်ရှင်ခြင်းစိတ်ပူပန်မှုခံစားချက်များကင်းဝေးခြင်းခုနှစ်ဖျားသခင်၏ဖုံးတော်နေရကြွာလာခြင်းကိုရှုမြင်ပြီးသည့်သဖွယ်ဘဝတလျှောက်တွင်အချိန်တိုင်း၌နှုတ်မမီသောပီတိနှင့်စိတ်တကြွမှုရှိခြင်း၈ဖျားသခင်နှင့်အတူဖုံးတော်ရရှိခြင်းဖျားသခင်ချစ်သောတန်ရှင်းသူတို့နှင့်ထက်တူညီမျှမျက်နာရခြင်း၉မြေကြီးပေါ်ကဖျားသခင်ချစ်မြတ်နိုးသူဖြစ်လာခြင်းဆိုလိုသည်မှာဖျားသခင်နှစ်သက်မြတ်နိုးသောသားဖြစ်လာခြင်းတဆေအသွင်ပြောင်းကတတိယကောင်းကင်သို့ဖျားသခင်နှင့်အတူကြွသွားခြင်းဇာတိပဂရိကိုကြော်လွန်ခြင်းဖျားသခင်၏ကောင်းကြီးမင်္ဂလာကိုအမွေခံနိုင်သောသူတို့သာလျှင်ဖျားသခင်အားဖြင့်ပြည့်ပြည့်စုံလင်ခံရ၍ဖျားသခင်၏ရရှိခြင်းခံရသူတို့ပင်ဖြစ်ကြ၏သင်သည်တစုံတရာကိုရရှိပြီးပြီလောဖျားသခင်ကသင်ကိုအဘယ်အတိုင်းတာထီပြည့်ပြည့်စုံလင်စေခဲ့သနည်းဖျားသခင်ကလူကိုကြုံရကြပန်းပြည့်ပြည့်စုံလင်စေသည်မဟုတ်လူမြင်တွေ့နိုင်သောအခြေအနေများနှင့်မြင်သာသောရလဒ်များရှိသည်၎င်းသည်လူမှယုံကြည်သကဲ့သို့မဟုတ်ပေဖျားသခင်ကိုလူကယုံကြည်နေသည်၍လူသည်ဖျားသခင်အားဖြင့်ပြည့်ပြည့်စုံလင်ခြင်းခံနိုင်၍ဖျားသခင်၏ရရှိခြင်းခံရနိုင်ပြီးဖျားသခင်၏ကောင်းကြီးမင်္ဂလာများနှင့်အမွေဥစ္စာများကိုဤလောကတွင်ရရှိနိုင်သည်ရှင်သည်အလွန်တရာမှပင်ခက်ခဲသောအမှုဖြစ်ကာအသွင်ပြောင်းခြင်းနှင့်ပတ်သက်လာပါကတာ၍ခဲရင်သည်အမှုဖြစ်သည်လက်ရှိအချိန်တွင်သင်တို့ရှာဖွေသင့်သည်အခြေခံကြဆုံးသောအရာမှာအရာရာ၌ဖျားသခင်အားဖြင့်ပြည့်ပြည့်စုံလင်ခြင်းရှိရန်ဖြစ်ပြီးလူအပေါင်းတို့အားဖြင့်အမှုကိစ္စဟုသမျှနှင့်တင်တွေ့ကြုံသည့်အရာခတ်သိမ်းအားဖြင့်ဖျားသခင်ကြောင့်ပြည့်ပြည့်စုံလင်ခြင်းရှိရန်ဖြစ်သည်ထို့သောဖြင့်တင်တို့အထဲတွင်သာ၍များပြားသည့်ဖျားသခင်ဤဖြစ်ခြင်းသည်ပေါင်းစည်းလာမည်ဖျားသခင်ထံမှသာ၍ကြီးမားသောကောင်းကြီးမင်္ဂလာများအမွေခံရန်သင်တို့သည်အရေးအချင်းမပြည့်စုံမီဖျားသခင်ဤအမွေဥစ္စာကိုညီကြီးပေါ်တွင်သင်တို့အရင်ရရှိရမည်ထိုရာများအားလုံးသည်သင်တို့ကရှေးဦးစွာရှာဖွေနားလေသင်သည့်အရာများဖြစ်သည်ဖျားသခင်အားဖြင့်အရာရာ၌ပြည့်ပြည့်စုံလင်ခြင်းကိုသင်ကရှာလေအရာရာ၌ဖျားသခင်၏လက်ရာကိုသင်ကမြင်လေဖြစ်မည်ဤနည်းဖြင့်နှုတ်ကပတ်တော်၏ဖြစ်ခြင်းနှင့်သူနှုတ်ကပတ်တော်၏အဖြစ်မှန်သို့ဝင်နိုင်ရန်ရှုတော့အမျိုးမျိုးအကြောင်းအရာအမျိုးမျိုးမှတဆင့်အာတတ်တယော
တင်ရှားဖွေလာသည်ဒူးစရိုက်အပြစ်များမကျူးလွန်ခြင်းသို့မဟုတ်အယူအဆများမရှိဘဲနေခြင်းလူဘဝဒသနာမရှိခြင်းနှင့်လူအလိုဆန္ဒမရှိဘဲနေခြင်းစသည်အနှုတ်ဆောင်သောအရာတသက်နှင့်တင်းသည်ခြေနှက်နေ၍မရပါဖရာသခင်ကလူကိုနီးလန်းမျိုးစုံဖြင့်ပြည့်ပြည့်စုံလင်စေကာရလက်အနေနှင့်ခတ်သိမ်းသောကိစ္စရများသည်တင်းအတွက်ပြည့်ပြည့်စုံစေသည့်အရာများဖြစ်နိုင်ပေသည်အပေါင်းလက္ခဏာဆောင်ခြင်း၌သာမကအနှုတ်လက္ခဏာဆောင်ခြင်း၌ပင်လျှင်တင့်ကိုကြွယ်ဝစေနိုင်သည့်တိုင်ပြည့်ပြည့်စုံလင်စေနိုင်သည်နေရစင်တိုင်းပြည့်ပြည့်စုံလင်ရာအခွင့်ရှိပြီးဖျားသခင်ဤရရှိခြင်းခံရန်အချိန်လည်းရှိသည်ထို့သောသောအရာကိုကြုံတွေ့သည့်ကာလနောက်တွင်သင်၌ကြီးမားစွာပြောင်းလဲခြင်းရှိလာလိမ့်မည်ယခုတွင်တော့သင်သည်ယခင်ကနားမလည်ခဲ့သောအရာများစွာကိုအားဆိုင်မထုတ်ရဘဲနှင့်ထိုးထွင်းသိမြင်ခြင်းရရှိလာနိုင်မည်ဖြစ်သည်သူတစ်ပါးကသင်ကိုသင်ပေးနေစရာမလိုဘဲမတိလိုက်ဘဲနှင့်သင်သည်ဖျားသခင်ဤအတိညာပွင့်လင်းစေခြင်းကိုခံရလိမ့်မည်ထို့သောအဖြင့်အရာရာ၌အတိညာပွင့်လင်းခြင်းရှိလာကသင်ဤအတွေ့အကြုံအားလုံးသည်လည်းအသေးစိတ်ကြပါလိမ့်မည်ဖျားသခင်ကသင်ကိုလမ်းပြ၍သင်သည်မြည်သည့်ဘက်သို့မှတွေ့ဖယ်မသွားရထို့နောက်သင်သည်ဖျားသခင်အားဖြင့်ပြည့်ပြည့်စုံလင်ခြင်းလမ်းမော်တွင်ရက်တည်ရလိမ့်မည်ဖျားသခင်အားဖြင့်ပြည့်ပြည့်စုံလင်ခြင်းဟူသည်နှုတ်ကပတ်တော်ကိုစားသုံးခြင်းတောက်သုံးခြင်းမှရသောပြည့်ပြည့်စုံလင်ခြင်း၏ကန့်သက်ခြင်းချုပ်နိုင်သောအရာမဟုတ်ရှင်အဖြစ်မျိုးသည်တစ်ဖက်သက်ဆံလွန်ကအားလုံးကိုလုံလောက်စွာခြုံငုံမှုမရှိပေ၎င်းသည်လူကိုအလွန်သေးငယ်သောနယ်ပယ်တစ်ခုထဲတွင်ကန့်သက်ခြင်းဖြစ်၏ဤအမှုတွင်လူကများစွာသောဝိညာဉ်ရေးခွန်အားလိုအပ်ချက်တို့ချို့တဲ့နေသည်သင်တို့သည်ဖျားသခင်အားဖြင့်ပြည့်ပြည့်စုံလင်မှုရှိရန်ဆန္ဒရှိလျင်ခတ်သိမ်းသောအရာ၌အတွေ့အကြုံယူတတ်ရန်သင်ယူရမည်ဖြစ်ပြီးသင်တို့ရင်ဆိုင်သမျှ၌ဉာဏ်အလင်းရရှိရမည်သင်သည်ကောင်းသည်ဖြစ်စေဆိုးသည်ဖြစ်စေတစုံတစ်ခုကိုရင်ဆိုင်ရတိုင်း၎င်းရာမှတင့်တွယ်အကျိုးဖြစ်ထွန်းစေသင့်ပြီးတင့်ကိုမလှုပ်နိုင်အောင်ဖြစ်သွားစေခြင်းသို့မဖြစ်သင်ဘဲအရာမဆိုဖျားသခင်ဘက်ကရက်တည်ပြီးစင်ခြင်းနားလေသင့်၏လူဤအမြင်တွင်မူတည်ပြီးစူးစမ်းလေ့လာမှုမပြုသင်ပေရှင်သည်တင့်အတွေ့အကြုံ၌တွေ့ဖြစ်ခြင်းဖြစ်သည်ဤအရာသည်တင်ဤကိုတွေ့ဖြစ်လျင်ကိုဘဝဤဝင်တို့ဝင်ပိုးများကတင့်စိတ်နှလုံးကိုအနိုင်ယူလိမ့်မည်တင်သည်ဖျားသခင်မျက်မှောက်အလင်းထဲတွင်အဆက်မပြတ်အသက်ရှင်နေလျက်တင်ကျင့်ဆောင်ခြင်းအရာ၌အလွယ်တကူလမ်းလွဲမည်မဟုတ်ထိုကဲ့သို့သောလူမှာအလားအလာများစွာရှိ၏ဖျားသခင်ဤပြည့်ပြည့်စုံလင်ပေးခြင်းကိုရှားနိုင်သည့်အခွင့်အရေးများစွာရှိပေသည်
သင်တို့သည်ဖျားသခင်ကိုအမှန်ချစ်တော်သူဖြစ်ကြသလားသင်တို့သည်ဖျားသခင်အားဖြင့်ပြည့်ပြည့်စုံလင်ရနှင့်ဖျားသခင်၏ရရှိခြင်းခံရန်သူ၏ကောင်းကြီးမင်္ဂလာများနှင့်အမွေဥစ္စာကိုရရန်တန်နှိတ်ထံချကြသလားစသည့်အချက်များတွင်မူတည်သည်သင်တို့တန်ဋိဌံချယုံနေမပြီသင်တို့၌ညာစွာသောအသိပညာများရှိရမည်သို့မဟုတ်လျင်သင်တို့ဤကျင့်ဆောင်ခြင်းမှာအစင်လန်းလွဲလိမ့်မည်သင်တို့အားလုံးအသီးသီးကိုပြည့်ပြည့်စုံလင်စေရန်ဖျားသခင်အလိုရှိ၏ထိုသို့ဖြစ်သည့်တိုင်လူအများစုမှာဖျားသခင်၏အလုတ်ကိုလက်ခံခဲ့ကြသည်မှာအချိန်ကြာပြီဖြစ်တော်ညာလဲဖျားသခင်၏ဂျေဇူးတော်ပေါင်းနေ၌သာမိမိတို့ကိုယ့်ကိုယ်ကိုခိုအောင်းနေကြကသူထံမှဇာတိပဂတိဆိုင်ရာစိန်ကြသောအမှုအချို့ကိုလိုချင်ကြသည်တာ၍များပြီးနက်နဲသောပြာဒိတ်တော်များရရှိရန်စံတာမရှိကြလူဤစိတ်နှလုံးသည်အမြဲပင်အပြင်လောကတွင်ရှိနေကြောင်းပြ၏လူဤအလုတ်သူဤအစေခံခြင်းနှင့်သူဤဖျားသခင်ကိုချစ်ခြင်းနှလုံးသာသည်မတန့်ရှင်းခြင်းနှဲတော်လဲသူဤဉာဏ်ဖွင့်ပြခြင်းမခံရသောတွေးခေါ်ခြင်းအထည်ရှိလူဤအနှစ်သာရနှင့်ပတ်သက်လာလျင်လူသည်ဇာတိပဂတိဤငြိမ်သက်ခြင်းနှင့်ပျော်ရွှင်မှုကိုအစင်မပြတ်ရှာဖွေနေပြီးဖျားသခင်ကလူကိုပြည့်ပြည့်စုံလင်စေခြင်းဤရည်ရွယ်ချက်များနှင့်အခြေအနေများကိုအလေးမထားပါထို့ကြောင့်လူအများစု၏အသက်တာများသည်နှိမ်ကြလျက်ပျက်စီးယိုယွင်းကာပြောင်းလဲခြင်းဟူ၍စံကြီးတမြင်မြလောက်ပင်မရှိကြပါသူတို့သည်ဖျားသခင်အားယုံကြည်ခြင်းအမှုကိုတာမညအမှုဟုထင်မှတ်ကြ၏ထိုအစားသူတို့၏ယုံကြည်ခြင်းမှာသူတပါးအတွက်ပမာဖြစ်သည်လားစက္ကမှုမရှိစိတ်အားထက်သန်မှုကင်းလျက်လှုပ်ဆောင်ကြ၏အနိုင်ဆုံးသောဗလာအဖြစ်နေနိုင်ကြပြီးအတိတ်ပေမဲ့တည်ရှိခြင်း၏ရေစုံရာမျောပါသူဖြစ်ကြသည်လူအနေငယ်ကအရာရာ၌ဖျားသခင်၏နှုတ်ကပတ်တော်တွင်အသက်ရှင်ခြင်းကိုရှာဖွေပြီးကျွေးဝသည့်အရာများကိုတာ၍ရရှိကြကလက်ရှိဖျားသခင်ဤအိမ်တော်သားများတဲ့ကအထူးကျွေးဝတော်သူဖြစ်လာပြီးဖျားသခင်ဤကောင်းကြီးကိုတာ၍ခံစားကြသည်သင်ကအရာရာ၌ဖျားသခင်အားဖြင့်ပြည့်ပြည့်စုံလင်ရခြင်းကိုရှာ၍တော်၎င်းမြေကြီးပေါ်တွင်ဖျားသခင်ဤဂတိများကိုအမွေခံစားနိုင်လျင်တော်၎င်းအရာရာ၌ဖျားသခင်အားဖြင့်ဉာဏ်အလင်းကိုရရန်ရှာ၍နှင့်များကိုအလဟတမကုံလွန်စေလျင်၎င်းသည်တက်ကြွစွာဝင်ရောက်ရန်အတွက်အကောင်းဆုံးသောလမ်းဖြစ်သည်ဤနီးလမ်း၌သာလျင်သင်သည်ဖျားသခင်အားဖြင့်ပြည့်ပြည့်စုံလင်လာမည်ထိုက်တန်ခြင်းနှင့်စံချိန်မိခြင်းအကြောင်းဖြစ်သည်သင်သည်ဖျားသခင်အားဖြင့်ရသောပြည့်ပြည့်စုံလင်ခြင်းကိုအမှန်ရှာဖွေသူလောသင်သည်အရာခတ်သိမ်း၌စိတ်အားထက်သန်သူဖြစ်သလောပေတရုကဲ့သို့သောဖျားသခင်ကိုချစ်ခြင်းဝိညာဉ်တင့်မှရှိသလားယေရှုပြုခဲ့တဲ့ကဲ့သို့
ဖျားသခင်ကိုချစ်ရန်ဆန္ဒရှိသလောယေရှုကိုယုံကြည်ခြင်းနှစ်ပေါင်းများစွာတဲ့မှာရှိခဲ့ပြီယေရှုကဖျားသခင်အားညီတို့ချစ်သူကိုသင်မြင်ဘူးပြီလောသင်ယုံကြည်ရမှာယေရှုပင်အမှန်ဖြစ်သလောယနေ့ဤလက်တွေ့ကြသောဖျားသခင်ကိုသင်ယုံကြည်၏ယနေ့တွင်ဇာတိပဂရိထဲမှလက်တွေ့ကြသောဖျားသခင်သည်ကောင်းငင်ရှိဖျားသခင်အားအဘေမြလောက်ချစ်သူကိုသင်မြင်ဘူးသလောသခင်ယေရှုခရစ်တော်ကိုသင်ယုံကြည်၏အကြောင်းမှာလူသားမျိုးနွယ်ကိုရွေးနှုတ်ကယ်တင်ရန်လောကတိုင်း၌အသေးခံသောယေရှုကြောင့်တော်၎င်းသူပြုခဲ့သည့်နမိတ်လက္ခဏာများမှာလူတိုင်းလက်ခံသည့်တမာတရားများဖြစ်သောကြောင့်သည်မြည်သောပင်ဖြစ်ခါမူလူဤယုံကြည်ခြင်းသည်ယေရှုခရစ်တော်အကြောင်းကိုသိခြင်းနှင့်နားလည်ခြင်းအစစ်မှလာသည်မဟုတ်သင်ကယေရှု၏နာမကိုယုံကြည်တော်လဲသူဝိညာဉ်ကိုယုံကြည်ခြင်းမဟုတ်ပေအကြောင်းမူကားယေရှုကဖျားသခင်ကိုအဘယ်မြလောက်ချစ်ကြောင်းကိုသင်သည်မသိမှတ်ပါသင်ဤဖျားသခင်ကိုယုံကြည်ခြင်းသည်အလွန်ပင်နှုနယ်ဤယေရှုကိုယုံကြည်ခြင်းသည်တဲ့မှာနှစ်ပေါင်းများစွာရှိခဲ့တော်လဲဖျားသခင်အားဘလို့ချစ်ရမည်ကိုသင်ကမသိကြ။ဤအရာကသင်ကိုကပအမိုက်မဲဆုံးလူဖြစ်စေသည်မဟုတ်လော။ထိုအရာကသင်သည်သခင်ယေရှုခရစ်တော်၏အစာကိုနှစ်ပေါင်းများစွာအလဟတစားသုံးခဲ့ကြောင်းကိုဖော်ပြသည်။ထိုကဲ့သို့သောလူကို၅မိနစ်သက်သည်သာမကသင်ကိုးကွယ်သောသခင်ယေရှုခရစ်တော်ကလည်းထိုလူမျိုးကိုမနှစ်သက်ကြောင်းငါယုံသည်ထိုသို့သောလူသည်အဘယ်သို့ပြီးပြည့်စုံလင်နိုင်မည်နည်းသင်မျက်နှာမနှီးဘူးလောသင်မရှက်ဘူးလောသင်ဤသခင်ယေရှုခရစ်တော်ကိုဖူးမြင်ရန်သင်မှာတတ္တိရှိသေးသလောငါစကားများဤအနက်ဒိဗေကိုသင်တို့အားလုံးနားလေကြသလော